2565 ခုနှစ်ကောစာတက္ကရာ1383 ခုနှစ်ဝါကောင်လဆန်း9 ရက်ခရစ်တက္ကရာ2021 8 လပိုင်း 14 ရက်စနေနေ့နည်းနည်းအာယုံတရားလို့တော့ဓမ္မလမ်းကြောင်းတိုင်းအစွမ်းနှစ်ပါးလုပ်ဖို့အတွက်စိတ်ကိုဘေးအာယုံနဲ့ပဲတွေ့ခံစားသိတတ်တဲ့သဘောမှာတမာတိဖြစ်အောင်စိတ်ကိုတက်မှန်အောင်ချင့်တက်ဖို့လိုပါတယ်စိတ်ဆိုတာဒီအာယုံသိတတ်တဲ့သဘောခံစားမှုဝေဒနာကအာယုံရဲ့အရာတာကိုခံစားသိလိုက်တဲ့သဘောမှတ်သားမှုတင်ညာကအာယုံရဲ့သဘာဝလက္ခဏာကိုပြလိုက်တဲ့သဘောသင်္ခါရခန္ဓာကတိမှုလက္ခဏာလေးတွေထင်ရှားပေါ်လွင်မှုတွေပုံဖော်ပြီးပြုပြင်ပေးလိုက်တဲ့သဘောအဲ့သဘောတရားတက်မြပါမယ်ဒီသဘောတရားတက်မြပါမယ်ဒါမှန်ကန်စိတ်ကိုနားလည်ခြင်းပါပဲမှန်ကန်တဲ့အသည့်တမာတိဖြစ်ခြင်းပါပဲအဲ့ဒီအသည့်ပုံမှာဘေးအာယုံတိုက်ခံစားသိတတ်တဲ့သဘောပုံမှာတတိထားမိတဲ့တမာတိဖြစ်ဖို့အတွက်ဒီစိတ်တစ်လုံးကိုလေ့ကျင့်ရပါမယ်ဒီခံစားသိတတ်တဲ့သဘောကိုတတိထားမိတည်အောင်ငြိမ်အောင်လေ့ကျင့်ထားရပါမယ်ဘယ်လိုအာယုံနဲ့ပဲတိုက်ဘယ်လိုမျိုးစိတ်တည်နဲ့ပဲတွေ့ကြုံမိမိရဲ့စိတ်တစ်ချက်တိုင်းကိုမယိမ်းရင်သွားအောင်တမာတိဖြစ်ဖို့လိုပါတယ်အာယုံပြုရာသိစိတ်ပါခံစားသိမှုဖြစ်လိုက်မှာအဲ့ဒီအဖြစ်ပေါ်မှာတမာတိရှိဖို့လိုအပ်ပါတယ်အဲ့အတွက်တမာတိသိက္ခာဆိုတာအကျင့်မှာပဲတမာတိသိက္ခာဖြစ်အောင်ကျင့်ရပါမယ်တမာတိသိက္ခာဖြစ်မဖြစ်လောကကကျေးဇူးပြုလာတဲ့အာယုံတိုင်းကစစ်ဆေးပေးပါလိမ့်မယ်ဘလို့အာယုံတိုက်တယ်ဘလို့စိတ်တွေနဲ့အပေါင်းခံရသည်ဖြစ်ဖြစ်ကိုယ့်ရဲ့စိတ်ကလေးမပြိုလဲသွားဖို့တက်မှတ်ရပါမယ်
တမတမာတိဖြစ်ရပါမယ်ခံစားသိတတ်တဲ့သဘောမှာတတိထားမိတဲ့တည်ငြိမ်မှုရှိမှမှတ်စရာသည့်ပြုပြင်ပြနေတဲ့လက္ခဏာကိုရှုနိုင်တာဝိပဿနာပါပဲမှတ်သိစိတ်လေးပြုပြင်ပြမယ်မှတ်စရာသည့်လေးပြုပြင်ပြမယ်လက္ခဏာကိုကြည့်တတ်ပါလိမ့်မယ်ခံစားသိတတ်တဲ့သဘောမှာတတိထားမိအောင်တမာတမာတိဖြစ်အောင်မလုပ်တာရင်မဆရာသည်ပြုပြင်ပြတဲ့လက္ခဏာကိုမကြည့်တတ်တော့ပါဘူးအဲ့ဒီမသိစိတ်ပြုပြင်ပြတဲ့တင်ညာမှာပယ်ရမယ်ပါဟာနာတင်ညာဒါဟာပယ်ရမယ်ပြင်းတွင်တတ်တဲ့အကြောင်းတရားလေးတွေလာပေါင်းနေတယ်ပြနေတယ်သူ့ရဲ့သဘောတရားအတိုင်းပြင်းတွင်မှုနဲ့ပေါင်းပါသွားရမှာမဟုတ်ဘူးပြင်းတွင်မှုနဲ့ပေါင်းပါသွားလိုက်တိုင်းမလုပ်ရသေးတာပုံမှာပူပန်ခြင်းဖြစ်ပြီးခဲ့တဲ့ပုံမှာနောင်နာတပံပူပန်ခြင်းဆိုတဲ့ကုက္ကုစတရားတွေကနှိမ့်ဆက်လိမ့်မယ်ဒီလက္ခဏာကိုကြည့်တတ်ရမယ်ဒီပိတ်ပင်တားဆီးတတ်တဲ့ပိတ်ဆို့မှုတွေကိုနားလည်ရမယ်ပြာပါဒတရားတွေအဲ့အကြောင်းတရားတွေပဋိကကြောင့်ထိခိုက်တဲ့သဘောသွားတွေနဲ့လာပြီးတော့ပိတ်ပြတတ်တယ်ဒါဟာဘာလာဓမ္မပေါင်းရမယ်သဘောသွားမဟုတ်ဘူးဒါမိုက်မဲတဲ့တရားကဏ္ဍဓမ္မမင်းညစ်တဲ့တရားတပနိယဓမ္မဥပ္ပန်စီတတ်တဲ့သဘောထားလို့အဲ့ဓမ္မရဲ့လှုပ်ဆောင်ချက်တွေကိုသိမြင်ပြီးပညာဖြစ်အောင်အားထုတ်ရမယ်ဒါမှကိုယ်နှုတ်စိတ်သုံးပါးစလုံးမှာရင်းငြိမ်မှုမရှိပဲစင်ကြယ်တဲ့စိတ်ဖြစ်တိလတိတ်ခါဖြစ်ပါလိမ့်မယ်ဘယ်လိုစိတ်နဲ့ပဲအပေါင်းခံရသည်ဖြစ်စေဘယ်လိုအခြေအနေနဲ့ပဲပေါင်းဘယ်လိုစိတ်တွေနဲ့ပဲပေါင်းမိမိရဲ့စိတ်မှာခံစားသိမှုတမာတိဖြစ်အောင်ကျင့်ခြင်းပယ်တတ်ရမယ်အကြောင်းသမှုတရားနဲ့တောင်းမပေါင်းခြင်းမိမိရဲ့စိတ်ကိုပြင်ထားနိုင်ရမယ်မိမိဤတိလသမာဓိပညာသိက္ခာရှိမရှိလောကပဲကိုယ်စစ်ဆေးပေးပါလိမ့်မယ်ကိုကျင့်ရမယ်အကျင့်တရားလမ်းကြောင်းမှန်ဖို့အတွက်သာသနာကကူညီပေးပါလိမ့်မယ်ကိုကျင့်ရမယ်လမ်းကြောင်းမှန်ဖို့ကြိုးစားရပါမယ်ခလုံးလွတ်သွားတယ်လွတ်နေလမ်းကြောင်းမှန်အောင်ကြိုးစားရပါမယ်တစ်ချက်တည်းတစ်ချက်မိတစ်ချက်တည်းတစ်ချက်မိသိလိုက်တိုင်းခံစားသိတတ်တဲ့သဘောကိုသိလိုက်တိုင်းတတိထားမိတဲ့ဝေဒနာသမာဓိဖြစ်အောင်ကျင့်နိုင်ရမယ်မတိစိတ်ပြုပြင်ပြတဲ့လက္ခဏာကို
ရှုနိုင်ရမယ်အဲ့တော့မှဝိပဿနာဖြစ်ပါလိမ့်မယ်လက္ခဏာရမဏိကဝိပဿနာလက္ခဏာရဲ့သဘောတရားပေါ်မှာရှုမှတ်တတ်တဲ့သဘောဟာပညာပါပဲအဲ့ပညာဖြစ်ဖို့အတွက်ခံစားသိတတ်တဲ့တာယုံတတိတိုင်းမှာခံစားသိတတ်တဲ့လက္ခဏာတိုင်းမှာတတိထားမိတဲ့လက္ခဏုပဇံပိတ်ဆို့မှုနိဝရဏတရားတွေကိုဖယ်နိုင်တာစံမှာပဲပိတ်တာတွေနဲ့ပေါင်းပါမသွားရဘူးလို့နားလေတာဉာဏ်မှာပဲဝိပဿနာဉာဏ်မှာပဲတေချာကြိုးစားကျင့်တာမယ်ဘေးချင်းတည်တည်ဘာကိုပဲတည်တည်တအာယုံတတိခံစားသည်တတိထားမိရှုခိုက်သည်ရက်ခိုက်ကြည့်ခံစားသည်တတ်တဲ့သဘောပေါ်မှာဝေဒနာသမာဓိရှုခိုက်သည်ရက်ခိုက်ကြည့်တိကြည့်မိဝေဒနာသမာဓိအဲ့ဖလိုတိုင်းကျင့်နာရမယ်ရှုခိုက်သည်ရက်ခိုက်ကြည့်တိကြည့်မိဝေဒနာသမာဓိဝေဒနာသမာဓိရှုခိုက်သည်ရက်ခိုက်ကြည့်တိကြည့်မိဝေဒနာသမာဓိခံစားသိတတ်တဲ့သဘောမိအဲ့ဒီခံစားမှုဝေဒနာကအတွင်းအာယတနာမျက်စိကြည့်နားကြည့်နှာခေါင်းကြည့်ရှားကြည့်ကိုယ်ကြည့်မနှောကြည့်အကြည့်ရုပ်တဲ့ပုံမှာမူတည်ပြီးခံစားသိတတ်တဲ့သဘောဖြစ်လာတာလို့နားလည်ရင်ရှုံးစိတ်စေတသိက်အရာကောက်ပြီးသားဖြစ်တယ်တိုက်လာတဲ့အာယုံအစင်းအတန်အနံ့ရတာထိတွေ့စရာအဲ့ဒီအာယုံတွေနဲ့သဘာဝတရားကိုသာမှတ်သိစိတ်အနေနဲ့တင်ညာကမှတ်ပေးနေတာပေါ့တင်ညာကမှတ်သိတဲ့သဘောစိတ်နဲ့ပေါင်းပြီးမှတ်သိတဲ့သဘောအာယုံရဲ့သဘာဝလက္ခဏာကိုတင်ညာကပြတဲ့သဘောမသိစိတ်အနေနဲ့လက္ခဏာပြတဲ့သဘောအဲ့တင်ညာမှာသမှုတရားပါတတ်တယ်အဲ့ဒါကြောင့်မလို့ယမိုက်မှာဒိဋ္ဌိတင်ညာလို့ပြောတာမဆရာသီးလေးပြပြီးပြက်သွားတာဒါမဲ့ဒိဋ္ဌိကအဲ့ဒီမသိစိတ်မှာဒိဋ္ဌိကတ်တော့ပုံရိပ်အနေနဲ့ပုံပေါ်လာတာပေါ့ဒိဋ္ဌိတင်ညာတော်ညှိတဲ့အတွက်သင်္ခါရခန္ဓာအနေနဲ့ဒိဋ္ဌိတင်ညာတော်ညှိပြီးသင်္ခါရအနေနဲ့ပြင်ပြီးတဲ့အတွက်စိတ်မှာဒုက္ခဖြစ်ရတာသူ့ရဲ့သဘာဝသူ့အနတ္တကို
နားမလဲတဲ့အခါကျတော့အတ္တအယူရှုထောင့်ဘက်ကသွားကြည့်မိရင်ကိလအတ္တကိလပင်မခြင်းပဋိကထိခိုက်ခြင်းစန့်ကျင်လိုခြင်းတိုက်ခိုက်ခြင်းနေနဲ့စကလုံးနဲ့တိုက်မယ်ပြုလုပ်မှုနဲ့တိုက်မယ်ကာယနဲ့တိုက်ဝစီနဲ့တိုက်စိတ်ကပြင်းမာမှုတွေနဲ့တိုက်ထိခိုက်လို့တိုက်ခိုက်တာဘာလို့ထိခိုက်တာလဲအတ္တယူရှုထောင့်ဘက်ကတွန်းညှိလိုက်လို့အတ္တယူရှုထောင့်ဘက်ကညှိလိုက်ရင်ပင်မဲနဲ့ထိခိုက်တယ်တိုက်ခိုက်မယ်စန့်ကျင်လို့တယ်အဲ့မှာဆန္ဒပြတော့တာပဲတန်သမီးကလည်းမိဘကိုဆန္ဒပြမယ်မိဘလည်းတန်သမီးကိုဆန္ဒပြမယ်အဲ့လိုမျိုးဆန္ဒပြတဲ့သဘောတော်လေးတွေဖြစ်ကြရတော့တာပဲတစ်ဖက်နဲ့တစ်ဖက်ပေါ့တူနဲ့တူပုဂ္ဂိုလ်တူနဲ့တူအဲ့ပုဂ္ဂလပညာတွေကိုမသုံးတတ်တဲ့သဘောဟာပရမတ်ရှုထောင့်ဘက်ကမပိုင်လို့ပဲပေါ့ပရမတ်ရဲ့သဘောတော်လေးတွေကိုမပိုင်တဲ့အခါပညာရှုထောင့်ဘက်ကနေပြီးတော့မသိစိတ်တင်ညာမှာဒိဋ္ဌိတငါငါနဲ့အတ္တတွေပါကုန်ပြီးတော့တစ်ဖက်နဲ့တစ်ဖက်တိုက်ခိုက်မှုတွေဖြစ်ကြရပါတယ်အဲ့သဘောတော်ကိုနားလည်ဖို့အတွက်ရှုခိုက်သည်ရှာခိုက်ခြင်းခံစားသိတတ်တဲ့သဘောမှာမိတဲ့ဝေဒနာသမာဓိဖြစ်ဖို့အတွက်ကြိုးစားပြင်ဆင်ကျင့်ထားကြဖို့လိုအပ်ပါတယ်ဝိပဿနာရှုတဲ့နေရာမှာသစ္စာဆိုင်တဲ့လေးနဲ့တဲ့သစ္စာအနဲ့ထင်သည်ဒီရှုမှတ်မှုဖြစ်လူရင်းရောက်ထားရပါမယ်ခန္ဓာကိုယ်ကြီးမယိုင်သွားစေနဲ့တက်တာရှုခိုက်ရခိုက်ရှုခိုက်ရခိုက်ရှုခိုက်ရခိုက်အဲ့အတိတလုံးစိတ်တလုံးပေါ်မှာစံတင်တာခန္ဓာကိုယ်မကြိုင်သွားစေနဲ့စံတင်တာရှိုင်မသွားစေနဲ့ရှိုင်နေတယ်ရှိုင်မသွားစေနဲ့အတိတလုံးစိတ်တလုံးစူးစိုက်မှုနဲ့သုံးနိုင်အောင်ရှုခိုက်သည်ရခိုက်ကြီးရှုခိုက်သည်ရခိုက်ကြီးရှုခိုက်မှာတတိထားပြီးတော့တိတိပေးလိုက်ရှုခိုက်ကလေးမှာအပမာဒတတိနဲ့တတိထားပြီးတော့တိတိပေးလိုက်အဲ့ဒီအတိမှာဝေဒနာပါတယ်လို့နားလည်မှုနဲ့မိအောင်ကျင့်ထားရမယ်နော်ရှုခိုက်အတိမှာဝေဒနာပါလာပြီနော်ဝေဒနာဆိုတာနာနာကျင်နာကြိုက်တာခဲတာရုပ်ရဲ့ပေါက်ပြန်မှုကိုဆိုလိုတာမဟုတ်ဘူးပေါက်ပြန်တတ်တဲ့ရုပ်တော်တရားကိုဝေဒနာလို့ဆိုလိုတာမဟုတ်ဘူးပေါက်ပြန်တတ်တဲ့ရုပ်တရားရဲ့သဘောတော်ကိုပဲသိခံစားသိတတ်တဲ့အတိမှာဝေဒနာပါလာပြီရှုနေတဲ့လောက်ရက်နဲ့တည်းမပြီးဘူးရှုခိုက်ကလေးမှသိပြီးခံစားသိတတ်တဲ့သဘောလက္ခဏာကိုမိရမယ်ဝေဒနာသမာဓိဖြစ်နိုင်အောင်ကြိုးစားရမယ်မသိစိတ်ပြုပြင်ပြလာတဲ့တင်ညာသင်္ခါရတွေရဲ့လှုပ်ဆောင်ချက်သူ့ရဲ့သဘာဝလက္ခဏာလေးကိုသဘောပေါက်ထားရမယ်အဲ့ဒါတရားရှုမှတ်တော့မှထိုင်မှထားမှလုံးမနေပါနဲ့တာယုံတသိတိုင်းမှာဘယ်အာယုံမဲတိုက်လိုက်တဲ့အသိတိုင်းမှာခံစားသိတတ်တဲ့သဘောထားကိုတတိထားမိအောင်ကျင့်တတ်ရပါမယ်တတိထားမိအောင်ကျင့်တတ်ရပါမယ်ပြင်ဆင်ထားရပါမယ်လောကရဲ့တန်တရားပဲ
တိုက်လာတဲ့အတိုက်ဓာတ်တရားပဲမိမိမှာတမာတမာတိဖြစ်အောင်ကျင့်ထားသလားမကျင့်ထားသလားဆိုတာလောကဓာတ်တွေကစီစစ်ပေးပါလိမ့်မယ်တမာတိသိက္ခာဖြစ်အောင်မကျင့်ထားမိရင်မိမိသူတစ်ပါးနှစ်ဦးသားသိက္ခာကျစေတဲ့လုပ်ရက်တွေကိုလုပ်ခြင်းကြောင့်သီလပါရမီပြတ်တတ်ပါတယ်ဟိရောတပ္ပပဋ္ဌာနံသီလပါရမီပါမိမိသူတစ်ပါးသိက္ခာမကျအောင်နေတတ်တာသီလပါရမီပါမယ်ကာယဝစီနဲ့ပြစ်မှားဖို့ဆိုတာမပြောနဲ့စိတ်တစ်စိတ်အတိတစ်ချက်တိုင်းမှာတော့ညှိလိုက်တဲ့တစ်ချက်နဲ့အနုနည်းပဲလည်းမပါသွားပဋိက္ခအနေနဲ့လည်းထိခိုက်မှုနဲ့မခံစားတာတမန်အာဇီဝပါပဲဘေးစိတ်ပဲအတိမာမအနုနည်းနဲ့လည်းမပါသွားပဋိက္ခနဲ့လည်းထိခိုက်ပြီးတော့ရှိန်မသွားတာသီလပါပဲရှက်ချင်းကြောက်ချင်းဟိရိဩတ္တပတရားတွေနဲ့မိမိသူတစ်ပါးနှစ်ဦးနှစ်ဖက်ရဲ့သိက္ခာမကျစေဖို့အတွက်ထိန်းနိုင်မှမြင့်မြတ်တဲ့သီလပါရမီကိုဖြစ်စေပါလိမ့်မယ်မိမိသိက္ခာမကျတယ်လို့ဘာလို့မကြတာလဲဆိုတော့တမာတိသိက္ခာရှိလို့ပါပဲဘာလို့တမာတိသိက္ခာဖြစ်ရတာလဲဆိုတော့မှတ်သိစိတ်ပြုပြင်ပြနေတဲ့လက္ခဏာကိုကြည့်တတ်တဲ့ဝိပဿနာဉာဏ်ဖြစ်လို့ပါပဲမှတ်เสียသည်ပြုပြင်ပြနေတဲ့ပြစ္ဆုတ်ပံကိုသဘောပေါက်လို့ပါပဲမှတ်သိစိတ်ပြုပြင်ပြနေတဲ့တင်ညာမှာမပင်ရသေးရင်မပင်ရသေးတဲ့ပေသက်ဖို့လိုတဲ့ပါဟနာတင်ညာပေချောင်းပြမဲ့လက္ခဏာတွေပေါ်လာပါလိမ့်မယ်ပေရမဲ့ပါဟနာတင်ညာပိုင်းပေသက်နိုင်ဖို့မကြိုးစားဘူးဆိုရင်ပါလာဓမ္မကေနာဓမ္မတပနိယဓမ္မအနေနဲ့စိတ်ကလေးပူလောင်သွားရပါလိမ့်မယ်ညင်နွမ်းသွားပါလိမ့်မယ်မိမ့်မဲရကြပါလိမ့်မယ်ဘုရားရဲ့တရားတော်တော်တော်ကိုလူရင်းရောက်ပြီးတော့ဧကယနာလမ်းကြောင်းတိုင်းဧကယနောအရှင်ဘိက္ခဝေမေကောတတ္တာနံဝိသုဒ္ဓိယတတ္တာနံဆိုတာခံစားသိတတ်တဲ့အသိနဲ့နေတာတတ္တဝါပါပဲတတ္တဝါတို့ရဲ့စိတ်ကိုဝိသုဒ္ဓိယစင်ကြယ်စေတာဒီဧကယနောဧကယနာလမ်းကြောင်းပါပဲ The only way no other's way တခြားလမ်းမရှိတဲ့တလမ်းနဲ့တော့ကျင့်စဉ်ပါပဲဘယ်ကျင့်ဘယ်လိုကျင့်ဘယ်လိုကမ္မထမ်းဖြစ်သည်ဖြစ်စေဒီဧကယနာလမ်းကြောင်းတိုင်းမဂ်ကင်၈ပါးလမ်းကြောင်းတိုင်းသာလူရင်းရောက်အောင်ကျင့်တတ်ရပါမယ်တိုက်လာတဲ့ကာမအာယုံခံစားသိမှုပေါ်မှာတမာတိမရှိကတိုက်လာတဲ့အာယုံနောက်ကိုသာခံစားသိမှုတမာတိမရှိမှုကြောင့်တိုက်လာတဲ့အာယုံနောက်ကိုသာ
အစင်းရဲ့အရသာကိုခံစားမှုနောက်ပါသွားအတန်အရသာထိတွေ့စရာအတွေ့အထိရဲ့နောက်ကိုသာခံစားသိမှုနဲ့ပါသွားရိုင်းသွားတတ်တာတတိထားပါခံစားသိတတ်တဲ့သဘောမှာအာယုံ၅ပါးကာမဂုဏ်တရားတွေကမိမိရဲ့စိတ်တစ်လုံးကိုရိုင်းသွားအောင်ဖြတ်နေတာမာနရဲ့ပထမတတ်ပါပဲအဲ့ဒါကိုကာမတတ်လို့ခေါ်ပါတယ်အစင်းအတန်အနဲ့အရသာထိလိုက်တိုင်းခံစားတွေ့တတ်တဲ့အတွေ့ကိုဖြစ်စေတဲ့အတိုက်တဲ့အထီတွေဟာကာမအာယုံကာမဂုဏ်တရား၅ပါးအနေနဲ့ကာမတက်အနေနဲ့မိမိကိုတမာတိပြည့်အောင်ဖြတ်ပါလိမ့်မယ်ကောင်းကောင်းသဘောပေါက်နားလည်ထားရပါမယ်ဒီသဘောတရားတွေကိုနားမလည်တဲ့အတွက်ဒုက္ခလို့ထင်ပြီးအစင်းနောက်အတန်အနက်အရသာတွေ့စရာအထီအာယုံနောက်ကိုပါသွားချပါတယ်မာနရဲ့ပထမတက်မှာတဲ့ဟာတက်ပြက်နေပါပြီဆန္ဒတစ်ခုနဲ့ကာမအာယုံနောက်ကိုညှုတ်ကိုင်းလိုမှုညှုတ်ကိုင်းတတ်မှုပိတ်ဆို့တတ်တဲ့နိဝရဏတရားတွေဟာအစုနေနဲ့ကျေးဇူးပြုလိမ့်ပါလိမ့်မယ်အဲ့ဒါအတွင်းရဲ့အတွင်းရံမှာပဲလောကကကာမအာယုံ၅ပါးအဲ့အာယုံတွေကလည်းကိုယ့်ကိုကျေးဇူးပြုတယ်ခံစားသိတတ်တဲ့သဘောပေါ်မှာပိတ်ဆို့တတ်တဲ့နိဝရဏတရားအနေနဲ့လေပိတ်ပင်တားမြစ်တာဖြစ်တဲ့အတွက်အပြင်ကိုလည်းမနိုင်အတွင်းကိုလည်းမပိုင်စိတ်ကရိုင်းတိုင်းနဲ့တမာတိသိက္ခာကြရတော့တာပါပဲဧကယနာလမ်းကြောင်းပေါ်မှာမတက်နိုင်၍အပြင်ကိလေသာကိုလည်းမနိုင်အတွင်းကိလေသာကိုလည်းမပိုင်မဖြုတ်နိုင်၍စိတ်ကရိုင်းတိုင်းနဲ့တမာတိဝေဒနာတမာတိမရပဲတမာတိသိက္ခာကြရတော့တာပါပဲတိလသိက္ခာပြည့်ရတော့တာပါပဲဤတွင်မိမိသူတစ်ပါးနှစ်ဦးသာဂုဏ်သိက္ခာကြဆင်းတဲ့ပြုလုပ်မှုပြောဆိုမှုတွေဖြစ်ကြရတော့တာပဲတိလပါရမီပြည့်ညွှန်းခြင်းပါပဲဟိတိဩတ္တပဟိနောတ္တပပဋ္ဌဌာနံတိလပါရမီပါပဲတိလပြတ်တာတမာတိခက်လို့ပါပဲတမာတိခက်တော့တိလပြတ်တယ်ခံစားသိတတ်တဲ့သဘောမှာမိတဲ့တမာတိဘာကြောင့်ခက်တာလဲဆိုတော့ဒီအတိတလုံးစိတ်တလုံးကိုဘယ်လိုကင်တွင်ရမလဲလို့သဘောပေါက်ထားတဲ့ဉာဏ်မရှိလို့ပါပဲအဲ့ဒါကိုညာတပရိညာလို့ခေါ်ပါတယ်ညာတဆိုတာအတိဉာဏ်ဖြစ်ဖို့အတွက်လူရင်းရောက်တဲ့လမ်းညွှန်မှုလိုအပ်ပါတယ်လမ်းညွှန်ပေးနေတာသာသနာပါပဲသာသနာအဆုံးအမတစ်ခုအနေနဲ့လမ်းညွှန်ပေးနေပါတယ်အဲ့ဒီလမ်းညွှန်ချက်တွေကလူရင်းရောက်ရပါမယ်တိလသမာဓိပညာဖြစ်စေတဲ့လူရင်းရောက်တဲ့လမ်းညွှန်ချက်ဒီစကားတွေပြောတတ်ရပါမယ်ကိုယ်ကလည်းသမာဓိခံစားသိတဲ့သဘောမှာမိတဲ့သမာဓိအကျင့်နဲ့သမာဓိရှိတဲ့စကားကိုပြောတတ်ရပါတယ်မှတ်သိစိတ်ပြုပြင်ပြတဲ့လက္ခဏာကိုသိတဲ့
အသိဉာဏ်နဲ့ပညာရှင်ဖြစ်တဲ့စကားကိုပြောတတ်ရပါတယ်မိမိသူတစ်ပါးနှစ်ဦးသာတိတ်ခါကိုမကြစေတဲ့တိတ်ခါဖြစ်စေတဲ့တီလနဲ့ဆက်ဆက်တဲ့စင်ကြယ်သောစကားအတိတ်ပိုင်းဆိုင်ရာကိုချင်းတိတ်ခါပိုင်းဆိုင်ရာမိမိသူတစ်ပါးနှစ်ဦးသာတိတ်ခါမကြစေတဲ့တီလနဲ့ဆက်ဆက်သောစကားကိုပြောတတ်ရပါတယ်တိုက်လိုက်တဲ့အာယုံတစ်ခုပေါ်မှာခံစားသိတတ်တဲ့သဘောမှာမိလိုက်တဲ့တမာတိသိက္ခာဖြစ်အောင်ကျင့်ရမယ်ပညာသိက္ခာဖြစ်အောင်အဆင့်တန်းကိုမြင့်ရမယ်အဲ့တော့မှသီလသိက္ခာဟာမိမိတို့တန်ဖိုးပါပဲသီလရှိရင်ရှိတဲ့လောက်တန်ဖိုးရှိပါတယ်တမာတိရှိရင်ရှိတဲ့လောက်နေတတ်ထိုင်တတ်ပါတယ်ပညာရှိရင်ရှိတဲ့လောက်မိမိပန်ဝင်မိမိရဲ့ပန်ဝင်ခြင်းကိုပြဿနာမဖြစ်အောင်နေတတ်ပါတယ်ဒါဟာသီလသမာဓိပညာတန်မိုးဖြတ်လို့မရတဲ့စေတနာအစစ်တွေပါပဲတိချာပိုင်နိုင်အောင်ကျင့်မှာသာသနာအဆုံးအမနဲ့လူရင်းရောက်တဲ့လက်ညွန်မှုဖြစ်ရပါမယ်။ဒါကြောင့်လို့လက်ညွန်ချက်က100%အရေးကြီးပါတယ်။လူရင်းရောက်တဲ့လက်ညွန်မှုရှားမှုတွေ100%အရေးကြီးပါတယ်။ဒါဆရာသမားတွေရဲ့တာဝန်ပါပဲ။တေချာပိုင်နိုင်အောင်ခြင်းလွတ်အောင်လုပ်ရှုခွင့်ရလို့သိခွင့်ရပေမဲ့ရှုခိုက်ကလေးမှသာသိလိုက်ရတဲ့ရက်ခိုက်ကလေးမှခံစားသိတတ်တဲ့သဘောမိရမယ်လက္ခဏာကိုကြည့်တတ်တဲ့တရှုတဆိုင်အဲ့အတိမှာပဲတိမိကြည့်နိုင်တဲ့သီလသမာဓိပညာသိက္ခာဖြစ်အောင်ကျင့်ရပါမယ်သီလသမာဓိပညာသိက္ခာဖြစ်အောင်သမာဓိသိက္ခာပညာသိက္ခာဖြစ်အောင်ကျင့်တဲ့ရင်မိမိပါဝင်မိမိရဲ့ပတ်ဝန်းကျင်တွေပြဿနာမဖြစ်စေတော့ပါဘူးအတ္တက behavior ပိုင်းဆိုင်ရာကိုကျင့်သိက္ခာပိုင်းဆိုင်ရာမိမိသိက္ခာကိုမကြခြင်းသူတစ်ပါးရဲ့သိက္ခာကိုမကြစေခြင်းတိလဖြစ်ခြင်းအဲ့ဒီဟိဒောတပ္ပပဋ္ဌာန်းနဲ့ဟိတိဩတ္တပအကြောင်းရင်းခန္ဓာသီလပါရမီပါပဲ။ဘာကြောင့်လို့သီလအားကောင်းရတာလဲဆိုတော့တမာတိသိက္ခာဖြစ်အောင်ကျင့်တတ်လို့ပါပဲ။ဒါကြောင့်လို့ကျင့်တတ်ရပါမယ်။ကျင့်နေရပါမယ်။ကျင့်နေရင်ကျင့်တတ်ရင်နဲ့တမာတိသိက္ခာဖြစ်လာပါလိမ့်မယ်။ဒါဟာသာသနာဝိုင်းကူပြုနေတာပါပဲသာသနာရဲ့အကျိုးစီးပွားတွေလှုပ်ဆောင်နေတာပါပဲဗုဒ္ဓရဲ့အဆုံးအမတိုင်းကျင့်နေတာပါပဲတမာတိသိက္ခာဖြစ်မှမ
တိစိတ်ပြနေတဲ့လက္ခဏာကိုကြည့်တတ်တဲ့ဝိပဿနာဉာဏ်ဖြစ်လာပါလိမ့်မယ်တေချာလုံရင်အောင်ကျင့်ပါရှုခိုက်သည်ရက်ခိုက်ကြည့်ပါရှုမှန်းမသိရက်မှန်းမသိမတိမှုမောဟနဲ့နေခဲ့တာများတဲ့အခါကျတော့ဝေဒနာတမာတိဖြစ်ဖို့အတွက်ခက်ပါတယ်စိတ်ကိုငြိမ်အောင်ထားပါစိတ်ငြိမ်ရုံငြိမ်ပါတယ်စိတ်တစ်လုံးအတိတစ်လုံးမငြိမ်ရင်ကာယနဲ့ပြုလုပ်မှုဝစီနဲ့ပြောဆိုမှုမငြိမ်တဲ့စိတ်ကမငြိမ်တယ်လို့ပြုလုပ်ပြောဆိုတတ်ပါတယ်ဒါဟာပတ်ဝန်းကျင်တွေမိမိပတ်ဝန်းကျင်အတွက်ပါထိခိုက်စေပါတယ်ဒါမိမိရဲ့ငြိမ်အောင်မကျင့်နိုင်သေးတဲ့တမာတိသိက္ခာနည်းလို့ပြဿနာများတာပါဒီစိတ်တစ်လုံးအသိတစ်လုံးငြိမ်အောင်ကျင့်နေရင်မိမိပတ်ဝန်းကျင်ဘသူရဲ့သိက္ခာကိုမှမချဖြစ်တော့ပါဘူးဒါတမာတိသိက္ခာကြောင့်ပါပဲပညာသိက္ခာဆိုတဲ့ပိုင်းခြားသိရမယ်ခန္ဓာ၅ပါးအလုံးလုံးပုံကိုဒုက္ခသစ္စာအနေနဲ့ပိုင်းခြားသိမြင်ခြင်းပေတတ်ရမယ်ပါဟနာတင်ညာပိုင်းကိုပေရမယ်မှတ်သိစိတ်လက္ခဏာပြလိုက်တဲ့တစ်ချက်မှာပေရမှာနဲ့ပေါင်းပါမသွားခြင်းတမာတိခိုင်ခန့်ခြင်းတမာတိခိုင်မှပေရမယ်လက္ခဏာပြတဲ့သဘောဝိပဿနာနဲ့ပိုင်မှပညာဖြစ်ပါလိမ့်မယ်တမာတိမခိုင်ရင်ရှိုင်၍အစွမ်းနမနဲ့ညှိ၍ဒုက္ခလို့ထင်ပြီးကာမအာယုန်နောက်ကိုပါသွားခြင်းအတ္တလို့မြင်ပြီးပင်မထိကိုက်ဆန့်ကျင်လို၍တိုက်ခိုက်ခြင်းဆိုတဲ့အပြုအမူမျိုးတွေနဲ့သီလတွေပြင်ရင်းကြရပါတယ်ဘလို့မှသီလနဲ့ရှင်ပြီးပြုလုပ်တတ်တဲ့သဘောမျိုးမရှိတော့ပါဘူးသီလနာလက္ခဏာသီလလေ့ကျင့်ရမယ်သမာဒါနလက္ခဏာကောင်းစွာစောင့်တည်ထားရမယ်ပဋိဌာနလက္ခဏာကောင်းစွာစောင့်တည်ထားရင်နဲ့တည်တတ်လာရမယ်ဟုတ်တံဟောတိအဲ့ဒီသီလမှာလေ့ကျင့်မှုကောင်းစွာစောင့်တည်ထားမှုပဋိဌာနသီလမြဲမြံတည်တံ့ခိုင်မာမှုအဲ့ဒီလက္ခဏာသီလရဲ့အရှိသွေးလက္ခဏာပိုင်းအနေနဲ့သီလပိုင်းဆိုင်ရာ၃ချက်ပြပါတယ်လေ့ကျင့်မှုရှိရမယ်ကောင်းစွာစောင့်တည်ထားရမယ်တည်တံ့ခိုင်မြဲမှုရှိရမယ်မိမိသီလသိက္ခာမပြည့်ရင်သူများရဲ့သိက္ခာကိုချတတ်ခဲ့သို့မဖြစ်တော့ပါဘူးဒါဟာဟိတိဩတ္တပပါပဲဒါကျင့်ရမယ်ဓမ္မစင်ပါပဲကျင့်ရမယ်လူရင်းရအောင်ကျင့်ရမယ်အကျင့်ပါပဲဘုရားတရားတန်ခါပေါ်မှာယုံကြည်တဲ့သာသနာပေါ်မှာယုံကြည်တဲ့တတ္တာတတိဟိတိဩတ္တပဘာဟုသစ္စာဝရိယပညာရှိရပါမယ်သဘောတရားကိုနားလည်ပြီးရှုမှန်းမသိရက်မှန်းမသိရှုခိုက်သည်ရက်ခိုက်ကြည့်
ခံစားသိတတ်တဲ့သဘောမိဝေဒနာသမာဓိအဲ့တရှုတဆိုင်အဲ့အတိမှာဒီခံစားသိတတ်တဲ့သဘောမိတဲ့ဝေဒနာသမာဓိဖြစ်ရမယ်လို့ပြီးပြင်းနားလည်ရပါမယ်ကိုယ်လုပ်ရပါမယ်ကိုယ်စီကိုငါသာသနာအဆုံးမှတိုင်းတကယ်လူရင်းရအောင်ကျင့်တယ်ရင်ဘယ်သူနဲ့မှပြဿနာမဖြစ်တော့ပါဘူးဘယ်သူကပဲပြဿနာလာရှာပြဿနာပြန်ဖြစ်เสียအကြောင်းမရှိတော့ပါဘူးအဲ့ဒါလူရင်းရအောင်ကျင့်ရမယ်သီလသမာဓိပညာသိက္ခာအကြောင်းပါပဲရှိုင်မသွားစေရပါဘူးအတ္တနဲ့ညှိပြီးပင်မထိခိုက်ဆန့်ကျင်တိုက်ခိုက်လို့တဲ့စိတ်နဲ့ပါမသွားစေရပါဘူးသီလမပြည့်ရွံ့ရပါဘူးတမာတိလျော့မသွားစေရပါဘူးပညာမနေရပါဘူးသီလမပြည့်ခြင်းတမာတိမလျော့ခြင်းပညာထက်မြက်ခြင်းအားဖြင့်မိမိပါဝင်ခြင်းကိုထိန်းထားနိုင်ရပါမယ်ကူးဆက်စီရပါမယ်သီလသမာဓိပညာမကျင့်နိုင်ကြသေးတဲ့ကျင့်ခွင့်မရကြသေးတဲ့နားထောင်ခွင့်တောင်မရကြသေးတဲ့သူတွေလောကမှာအများကြီးပါပဲဘသူတွေတရားပြည့်ကိုယ့်ရဲ့သိက္ခာမပြတ်ဖို့အတွက်သိက္ခာတရားတွေနဲ့အညီမကျင့်နိုင်ကြသေးတဲ့စိတ်တွေနဲ့ဘယ်လောက်ပဲတွေ့ရကိုယ့်ရဲ့သိက္ခာမပြတ်ဖို့အတွက်သာသနာရဲ့အသက်ကိုဆက်နေရပါမယ်တစ်ဖက်မှာတမာတိသိက္ခာမရှိရင်ပြည့်ညွင်းတဲ့သီလတရားတွေကြောင့်မိမိရဲ့စိတ်ကိုလွှမ်းမိုးမခံရအောင်ကြိုးစားရပါမယ်ဘသူတွေတရားပြည့်မိမိဤတရားသိက္ခာမပြတ်ဖို့အတွက်ကျင့်ကြရပါမယ်တစ်ဖက်မှာတမာတိသိက္ခာမရှိလို့ဟိတိဩတ္တပတရားတွေပြည့်လို့ပညာမရှိကြောင်းပြလာရတဲ့အခြေအနေတိုင်းပေါ်မှာထပ်ဆင့်ပေါင်းပြီးပြဿနာတက်ဖို့မသင့်လျော်ပါဘူးအားလုံးဟာပညာမဖြစ်သေးကြောင်းတမာတိမရှိသေးကြောင်းပြုလုပ်ပြောဆိုမှုသီလအားနည်းမှုဟာတစ်ဖက်ရဲ့အခြေအနေကိုပြနေမှာပါပဲဒါသူ့သဘောတရားတိုင်းသူ့သဘောထားတိုင်းသဘောတရားကိုပြနေတာပါပဲဘသူတွေတရားပြည့်ကိုတရားမပြည့်ဖို့သာသနာရဲ့အသက်သွေးကြောကိုဆက်ရပါမယ်သာသနာမှာအရှင်ဒီဝဒသိက္ခာပြည့်၍တရားပြည့်ပေမဲ့ဗုဒ္ဓကတမာတိသိက္ခာ
ပညာသိက္ခာသီလသိက္ခာတစ်ဆက်ကလေးမှသီလသမာဓိပညာသိက္ခာကိုကျသွားအောင်အရှင်ဒေဝတတဖြတ်လို့မရပါဘူးမိမိနဲ့ပဲသက်ဆိုင်ပါတယ်ဆုံးမလို့ရတဲ့သူတွေအဆုံးမဟာတန်မိုးရှိသလောက်အဆုံးမကိုရယူဖို့အတွက်အခွင့်အရေးမရှိသေးတဲ့အချိန်မှာသီလသမာဓိပညာကျင့်ခွင့်ရမှုခက်ခဲပါတယ်။ဘာပဲဖြစ်ဖြစ်သာသနာနဲ့ထိစပ်ခွင့်ရတာဖြစ်တဲ့အတွက်အရှင်ဒီဝဒတ်နောက်ဆုံးမြေမျိုးကန်ဒီမှာတန်ဝေကတရားနဲ့အတူဝင်ချတောင်းပန်ခဲ့တဲ့အတွက်တတရာအနည်းငယ်ရှားသွားခဲ့ပါတယ်ဒါဟာတစ်ချိန်ကျရင်ပြည့်စေကဗုဒ္ဓအနေနဲ့သာသနာနဲ့ပတ်သက်ခွင့်ရတဲ့အတွက်တစ်ချိန်ကျရင်ပြည့်စေကဗုဒ္ဓအနေနဲ့ကျွတ်တန်းဝင်မဲ့အခွင့်အရေးပါပဲဒါကြောင့်မလို့ဤသူဘာဖြစ်နေသည်ဖြစ်စေစိုးနေသည်ဖြစ်စေသာသနာနဲ့ထိစပ်ခွင့်ရဖို့သာကိုယ်စွမ်းရာကစ၍ကောင်းမှုကုသိုလ်ပြုထားဖို့အခွင့်အရေးရဖို့သာဗုဒ္ဓကအခွင့်အရေးပေးခဲ့ပါတယ်အရှင်ဒေဝဒတ်ကိုတော့ဗုဒ္ဓကအနည်းငယ်မြဒေဝဒတ်ရဲ့အရှင်ဒေဝဒတ်ရဲ့စိတ်အစဉ်ဟာအနည်းငယ်လေးမျှတော့ကောင်းမှုကုသိုလ်ဖြစ်မသွားရှာဘူးလို့သိပေမဲ့သာသနာနဲ့ထိစပ်ဖို့အတွက်အခွင့်အရေးပေးခဲ့ပါတယ်အဲ့အခွင့်အရေးရခဲ့လို့လေတစ်ချိန်မှာပြည့်စေကဗုဒ္ဓအနေနဲ့ကျွတ်တန်းဝင်နိုင်လောက်တဲ့အခွင့်အရေးရသွားမှာပါပဲဒါကြောင့်မလို့ကိုစီကုံကဘလောက်ပဲစိုးနေကြသည်ဖြစ်စေအရှင်ဒေဝတတလို့တော့ဘယ်အချိန်ဘယ်စိတ်မှကုသိုလ်လို့ဆိုစရာတစ်စက်ကလေးမှမရှိတော့တဲ့အခြေအနေမျိုးမလျှောက်ကြမှုပဲအရေးကြီးပါတယ်ပြည့်အစဉ်ပြင်ခဏမှုလိုပါမယ်တီလာပြည့်ကြောင်းတီလာပြည့်ခြင်းကြောင့်ပူကြရတယ်ပူတဲ့ဒုက္ခကိုသိပြီးပူတဲ့ဒုက္ခကိုသိပြီးတီလာပြည့်ရတဲ့အခြေအနေတွေကိုအကြောင်းရှာ၍ပြင်ဆင်ကြရပါမယ်ဒါဆိုရင်တဖြည်းဖြည်းနဲ့ဒီအပူကိုအကြောင်းပြုပြီးဒီပြဿနာကိုအကြောင်းပြုပြီးပြင်ဆင်ရမယ့်တရားပေါင်းများစွာအသည့်ပေါင်းများစွာရရှိ၍ရှင်းကျက်လာပါလိမ့်မယ်အဲ့ဒီအခွင့်အရေးပေးရပါမယ်ဘယ်သူဆိုလို့ဒီအခွင့်အရေးကိုမပေးတော့ဘူးဆိုရင်ပုံ၍စိုးသွားဖို့သာရှိပါတယ်ဒါကြောင့်လို့အသိဉာဏ်ကြီးတဲ့လူကအသိဉာဏ်လူနေကြသေးတဲ့သူတွေကိုခွင့်လွှတ်ကြည့်ပြီးစွာနဲ့သာသနာနဲ့ပတ်သက်ခွင့်ပေးရပါမယ်တစ်ချက်တိုင်းတတိတိုင်းဘေးခံစားသိမှုနဲ့ဘေးမက်တိစိတ်ပြနေလေလို့ကိုယ်စိတ်ကိုကြည့်ပါ
စိတ်ကိုစစ်ပါအတိမြင်မှန်ကန်အောင်တဲ့မှန်ပါအစဉ်ပြေတဲ့အိဋ္ဌာယုံပေါ်မှာအနုနည်းနဲ့ညှိပြီးပါမသွားအောင်တမာတိတိတ်ခါဖြင့်စန္ဒကိုထိန်ပါမတိစိတ်ပြနေတဲ့လက္ခဏာမှာဒိဋ္ဌိတင်ညာသောညှိရင်အတ္တကိလဖြင့်ပြင်းမင်းထိခိုက်ဆန့်ကျင်တိုက်ပါလိမ့်မယ်အဲ့ဒါအတ္တကိုတော့ထိလို့ပါပဲအတ္တလို့အရှားကောက်လိုက်လို့ပါပဲပြင်းမင်းဆန့်ကျင်ထိခိုက်လာတဲ့အတွက်တိုက်ခိုက်ပါလိမ့်မယ်အဲ့ဒါအတ္တကိလမထာနုယောဂပါပဲအစွန်းနှစ်ပါးလောက်အောင်ကြည်ပါရှုခိုက်မှသိပါရက်ခိုက်မှကြည်ပါခံစားသိတတ်တဲ့သဘောဝေဒနာသမာဓိဖြစ်အောင်တစိတ်တိုင်းတတိတိုင်းတရှုတိုင်းသာသနာဆုံးမနဲ့နေပါစိတ်မှာပြုပြင်းပြနေတဲ့သင်္ခါရတရားတွေပေါ်မှာပေါ်စေအတိပေါ်မှာတတိထားမိလာရင်မိလာသလောက်သင်္ခါရတရားတွေငြိမ်၍ငြိမ်ကပတ္တံဘယံစိတ်ဓာသင်္ခါရစိတ်မှာပြုပြင်းလို့ပေါ်ပြမယ်သင်္ခါရတရားတွေငြိမ်၍ငြိမ်ကတည်ငြိမ်လာပါလိမ့်မယ်အဲ့ဒါစိတ်ဓာနုပန္ဒနာပါပဲကာယ ानु ပန္ဒနာဆိုတဲ့ရှုခိုက်သည့်ဝေဒနာ ानु ပန္ဒနာဆိုတဲ့ခံစားသည့်တတိထားမိမတိစိတ်လေးပြုပြင်ပြတဲ့သင်္ခါရတရားကိုသိမိကြည်နိုင်တဲ့အတွက်စိတ်ဓာ ानु ပန္ဒနာဖြင့်ပတ္တံဘယံစိတ်ဓာသင်္ခါရစိတ်မှာပြုပြင်လို့ပေါ်ပြလာတဲ့သင်္ခါရတရားတွေငြိမ်၍ငြိမ်ကစိတ်တလုံးကိုပိုင်နိုင်တဲ့အသိပညာဖြစ်လာပါလိမ့်မယ်အသိပညာဖြစ်လာပါလိမ့်မယ်မတိစိတ်ပြုပြင်ပြနေတဲ့လက္ခဏာမှာပယ်ရမယ့်သဘောသမုဒယသစ္စာပြုပြင်လို့ပေါ်လာတဲ့သဘောဟာဒုက္ခသစ္စာဒုက္ခနဲ့သမုဒယဆက်သွယ်မှုကိုသိတာမေဃသစ္စာပြလာသမျှပေါ်လာသမျှပြစ္ဆုတ်ပံမှာပဲချုပ်ပြောက်မှုမြင်တာနိရောဓသစ္စာသစ္စာလေးပါဆက်ရပါမယ်အကျုံးဝင်ရပါမယ်သစ္စာအနဲ့ထင်ရပါမယ်ဒါပညာသိက္ခာပါပဲသိက္ခာဆိုတာအကျင့်မှာပညာသိက္ခာပြည့်အောင်ကျင့်တတ်ရပါလေပညာသိက္ခာပြည့်အောင်ကျင့်တတ်ရင်ပညာနဲ့ရှင်သောစကားကိုပြောတတ်ပါတယ်တမာရီသိက္ခာပြည့်အောင်ကျင့်တတ်ရင်တည်ငြိမ်တဲ့စကားဆိုတတ်ပါတယ်တမာရီနဲ့ပညာပေါင်းတာဖြစ်တဲ့အတွက်မိမိသူတစ်ပါးသိက္ခာမကြအောင်ပြောတတ်ပြုတတ်နေတတ်ပါလိမ့်မယ်ကျွမ်းကျင်မှုလူရင်းရောက်တဲ့ကျွမ်းကျင်မှုဖြစ်ကျင့်ထားရပါမယ်ဘသူတရားပြည့်တဲ့တရားဟာကိုယ်အတွက်သီလသမာဓိပြည့်မသွားရအောင်မြဲမြံခိုင်ခံရပါမယ်သူတရားပြည့်လို့ကိုယ်လိုက်ပြည့်စရာမလိုပါဘူးသူ့သဘောသူဆောင်ပြီးပြနေတာပါပဲသီလသမာဓိပညာမဖြစ်သေးတဲ့စိတ်ကမဖြစ်သေးတဲ့အခြေအနေကိုဝေပြပါလိမ့်မယ်ကိုယ်ကသီလလိုက်ပြည့်နေစရာမလိုပါဘူး
ဖြစ်သေးတာကိုမဖြစ်သေးကြောင်းမရှိသေးတာကိုမရှိသေးကြောင်းပဲပြပါလိမ့်မယ်ဒီဝတ္တလည်းသူ့သဘောသူဆောင်ပြတာပါပဲဘုရားရှင်ရဲ့သီလသမာဓိပညာလည်းသူ့သဘောသူဆောင်၍အရှိသွေးနဲ့ကိုယ်အရှိသွေးနဲ့ကိုယ်ပါပဲတန်တနာနဲ့ပတ်သက်ခွင့်ရပေမဲ့လူတိုင်းဟာသီလသမာဓိပညာသိက္ခာဖြစ်အောင်မကျင့်သွားနိုင်တာနစ်နာမှုတရားပါပဲဗုဒ္ဓကလောက်ရမယ့်အလောက်တိုင်းပဲလောက်ဆောင်သွားတာပါဒီဝတ္တမပါလာခဲ့လို့လေစိတ်မထိခိုက်ပါဘူးအရှင်ဒီဝါဒနဲ့သားတော်ရာဟုလာကိုတပြေးညီတဲ့ဒုက္ခကလွတ်စေတဲ့မေတ္တာထားမှုဟာအတိမ်နဲ့မကွာပါဘူးတပြေးညီတဲ့ထားနိုင်တဲ့စိတ်ထားအဲ့ဒီစိတ်ထားအတိုင်းစနမုဏယူပြီးဗုဒ္ဓရဲ့စိတ်ထားတိုင်းထားနိုင်မှုတွေသီလသမာဓိပညာသိက္ခာအကျင့်နေလိုပါတယ်ချိန်ပြီပါပြီဒီနေ့လစဉ်14ရက်နေ့တိုင်းလစဉ်တရားလူပေးလူထားတော်သူမှာ Nepro မြန်မာကုမ္ပဏီ Limited မှာလစဉ်တရားလူပေးလူထားပါတယ်။ကွယ်လွန်သူဦးကျော်ဝင်းဤ9နှစ်ပြည့်အားရည်စု၍ဆရာလေးဓမ္မကာရီမှာအရုံစွမ်းအလူစက္ကလူတန်းထားပါတယ်။8 ရက် 8 လ 2021တွင်ကွယ်လွန်သွားသောကွယ်လွန်သူကျေးဇူးရှင်မခင်ကြီးဦးချစ်တောင်းအသက်95နှစ်အားရည်စူး၍ဒေါက်တာဝင်းဘိုတန်ဒေါ်ပြုံးတီတာမိသားစုမှာစွမ်းအလူတရားအလူနဲ့အမေတွေဝါစုအတွက်ဝိစင်နိုင်ရန်ဝိယုံများဘက်ဆောင်အလူတော်ငွေများစွန့်လွတ်လူတန်းသွားပါတယ်။ဖခင်ကြီးဦးချစ်တောင်းကွယ်လွန်စဉ်မှာပျော့ပျော့ပြောင်းပြောင်းနဲ့ကျင့်ထားသောကျင့်စဉ်ရဲ့စွမ်းအားများကိုထင်ရှားစွာပြသသွားနိုင်ပါတယ်။ဒါကြောင့်မို့ကွယ်လွန်သူဦးချစ်တောင်းရဲ့စွမ်းအားများတွေဝမ်းမြောက်စွာမုဒိတာပွားရပါတယ်ဒီနေ့ဖခင်ကြီးဦးချစ်တောင်းဤရဲလေစွမ်းအလူဖြစ်ဘက်ဆောင်အလူငွေများကူသွားပေးနိုင်ပါတယ်မိဘများကိုအမှုထား၍ဥသက်နိုင်ဒေါ်ရတနာသမီးဖူးဤခိုင်ရှင်ရင်ထက်ဦးမိသားစုမှ6 လစွာတရားလူစွမ်းလူတွေငွေကျပ်3 သိန်းဆွလွန်လူတန်းပေးထားပါတယ်
မိဘများအမှုတား၍ဒေါ်အေးခိုင်သိန်းဒေါ်အင်ချင်းခိုင်သမီးသစဉ်ဖူဝေမြပုံညက်ဖြူမိသားစုမှဇူလိုင်ဩဂတ်စက်တင်ဘာ3 လစာအတွက်ငွေကျပ်3 သိန်းခွဲပေးဖို့လူဒန်းထားပါတယ်ဖခင်ကြီးကွယ်လွန်သူဖခင်ကြီးဦးစိုးလအသက်82နှစ်အာရည်စု၍တရားလူနဲ့ဝါဆိုသင်္ကန်းလူများဘက်စုံလူတန်းထားပါတယ်ကွယ်လွန်သူမိခင်ကြီးတော်ပို့ပို့အာရည်စု၍ကိုအောင်ဝင်းလွင်မတ်တင်မိုးခိုင်မိသားစု USA မှာစေအာဟာရများပေးဖို့လူဒန်းထားပါတယ်ကောင်းမှုကုသိုလ်တွေကိုမျှဝေကုသိုလ်ပို့၍မေတ္တာပို့သကြပါမယ်မြေနေတတဝါမြေဆုံးရောက်အောင်ရေနေတတဝါရေဆုံးရောက်အောင်ကောင်းကင်နေတတဝါမိုးဆုံးရောက်အောင်30 ပုံလူနဲ့ပြမတတဝါလုံးကိုယ်စိတ်နဲ့ပြချမ်းသာကြပါစေကိုယ်စိတ်နဲ့ပြဝမ်းသာကြပါစေလူရာစုပြီးမြောက်ခီးပေါက်ကြပါစေအဆွေကင်းသလောက်သိတိပေါပြီးမြောက်အောင်ပါစေဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိမြေနေတတဝါမြေဆုံးရောက်အောင်ရေနေတတဝါရေဆုံးရောက်အောင်ကောင်းကင်နေတတဝါမိုးဆုံးရောက်အောင်30 ပုံလူနဲ့ပြမတတဝါအလုံးကိုယ်စိတ်နဲ့ပြချမ်းသာကြပါစေကိုယ်စိတ်နဲ့ပြဝမ်းသာကြပါစေလူရာစုပြီးမြောက်ခီးပေါက်ကြပါစေအဆွေကင်းသလောက်သိတိပေါက်ပြီးမြောက်အောင်ပါစေဣဒံမေပုံညံအာတဝေခေယံဝဟံဟောတုဣဒံမေဒါနံဣဒံမေသီလံဣဒံမေဘာဝနံမေကဖလညာနတနိဗ္ဗာန်နတပစ္စယောဟောတုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုမိဘဘိုးဘွားဆရာသမားကျေးဇူးရှင်များစာထား၍ကွယ်လွန်သူဦးချစ်တော်ဦးကျော်ဝင်းအားဦးဆိုလာအာရည်စု၍ကုသိုလ်ကိုအာလုံးကြာကြာသမျှအမြယူတော်မူကြပါကုန်လောသာဓုသာ
mi ba bo bwa saya tama Jesu shin mya sa tha yue Quay lon tu pa kin ji u chit tang u so la u cho wi a yi su yue Cụ tu go a lo cha cha te mya yu do mu cha ba gong lo ta